ကျွတ်သွားပြီဒီမှာတယူနစ်ကို1100အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့တောင်ကြီးသွားမှာဖြစ်ပါတယ်ကျွန်တော်အခုအိမ်ကနေစထွက်လာပါပြီကျွန်တော်အိမ်ကထွက်လာတဲ့အချိန်မှာဘက်ထရီမပြည့်တဲ့အတွက်ကျွန်တော်ရဲ့ဘက်ထရီကအမှ89နဲ့ပဲထွက်လာဖြစ်ပါတယ်အစားတော့ကျွန်တော်စဉ်းစားထားတာအိမ်ကနေတခါတည်းနေရာတမိုင်ဒီမောင်းသွားနေရာတမိုင်မှာပထမဆုံးအားသွင်းဖို့စဉ်းစားထားတာဒါပေမဲ့အခု89နဲ့ထွက်လာရဲဆိုတော့risk မယူချင်တော့ကျွန်တော်115မိုင်မှာတစ်ခါသွင်းပါမယ်ကဲဒါဆိုကျွန်တော်နဲ့အတူဒီခီးစဉ်လေးကိုလိုက်ခဲ့ပါ trip reset လဲချပြီးသွားပြီ trip ပဲlet's အကုန်လုံး reset ချလိုက်တယ်ဒါကအခုအိမ်ကထွက်လာရဲ့အခြေအနေ cruise control ဖွင့်ပြီးမောင်းနေတာဖြစ်ပါတယ်ကဲ115မိုင်ကို26% နဲ့ရောက်ပြီအားဆက်သွင်းလိုက်ရမယ်ကဲအားလည်းသွင်းပြီးသွားပြီအခုဒီမှာခုနပြထားသလိုပဲဒီဇက်ကွန်တသမ43ကီလိုဝတ်သုံးတယ်ကြတဲ့ငွေက35,600ကျပါတယ်ကားရဲ့အားက98% ရတယ်ကျွန်တော်တို့အခု115မိုင်အနေ98% နဲ့ညတမိုင်ကိုထပ်သွားပါမယ်ခုနကပြောမမေးပါအရင်ကနေ7မိုင်ထွက်လာတဲ့115မိုင်3မိုင်ရောက်တယ်ပေါ့နော်ဟယ်လိုကျွန်တော်တို့နေ့ရက်တမိုင်ရောက်ပါပြီ4နာရီထွက်နေတာ4နာရီ1နာရီခွဲပဲမောင်းလိုက်ရတယ်ပေါ့နော်အခုက9နာရီခွဲ battery percent က65% ကျန်ပြီကျွန်မကြည့်လိုက်65%ဘာနဲ့နည်းခဏအနားယူပြီးတော့100ပြည့်တွင်းပြီးတောင်ကြီးကိုခြိတက်ရှာစီတူလေးကအရန်တာရတယ်တကယ်ဒီနေ့နေလို့ရန်ကောင်းတဲ့ရာစီတူလေးပဲကြည့်လိုက်ပြောစရာကြီးအခုကအားသွင်းထားတော့ဗာပြောချင်လဲဆိုတော့ကျွန်တော်ခုနက115မိုင်ကဟာကိုမပြောလဲရအောင်ကျွန်တော်တို့115မိုင်မှာနိုင်ဝက်ပဲကြားတယ်ပေါ့နော်အသေးစိတ်3000ဝက်အခုဒီမှာလည်းနိုင်ဝက်ပဲနိုင်ဝက်ဆိုပေမဲ့အားသွင်းချိန်ကနိုင်ဝက်နဲ့ကျွန်တော်ကားကိုခဏအနားပေးချိန်က15မိနစ်ဆို45မိနစ်လောက်တော့ကြာမယ်ဘယ်လောက်ကြာမလဲဆိုတာကခဏနေပြည့်ရင်တွက်ကြည့်လိုက်အခုကအားသွင်းပြီးသွားပြီအားသွင်းပြီးရဲ့ချိန်မှာ19550ကြာတယ် unit က23.4 unit 65နဲ့အခု98အပြည့်ပြန်ဖြည့်ထားပြီပေါ့နော်ကျွန်တော်အခုဒီနေရာတမိုင်ကနေဂျားမှာဘယ်မှမသွင်းတော့ဘူးသွင်းမဲ့နေရာလည်းမရှိဘူးတောင်ကြီးအဝေးရကွင်းရောက်တဲ့အထိသွားမှာဖြစ်ပါတယ်ကျွန်တော်တို့လိုက်ခဲ့ပါအောင်ခုနကလည်းတချို့ချက်လေးပြောဖို့မေ့ခဲ့လို့ပေါ့နော်ဘာလဲဆိုတော့ highway မှာဒီကောင် adaptive cruise control ACC အဲ့ကောင်ဖွင့်ပြီးမောင်းရင်ဘက်ထရီကပုံမှန်ထက်ကိုနည်းနည်းလေးပိုစားတယ်ဘာလို့လဲဆိုတော့ကျွန်တော်အခုဒီလမ်းမှာ ACC ဖွင့်ပြီးမောင်းနေတာပေါ့နော်ACC ကိုတော့မှတိုးလိုက်ရှော့လိုက်ကျွန်တော်ဆော့ကြည့်ပြီးဒီသူ့ရဲ့ဒီကီလိုဝတ်မတက်အောင်လို့ဆော့ခဲ့ရတော့မှသူကပုံမှန်နေတာထက်ကိုသူကဘက်ထရီနည်းနည်းလေးပိုစားတယ်ဟိုဘက်115မိုင်ပဲဆိုပိုတိတာတယ်ကျွန်တော်ဒုတိယတစ်ခေါက်သွားတာပေါ့နော်ပထမတစ်ခေါက်သွားတာထက်ကိုသူကပိုကုန်တယ်ကျွန်တော်ကိုယ်တိုင်နေပိုတက်တာတယ်ACC ဖွင့်ပြီးနေရင်တော့ဘက်ထရီနည်းနည်းလေးပိုစားရပေါ့နော်အဲ့လေးကိုပြောချင်တာပြီးတော့ကျွန်တော်တို့အခုနေရာတမိုင်ကနေ6နာရီခွဲမှာပြန်ထွက်လာတယ်9ခွဲရောက်တယ်ပေါ့နော်6ခွဲဆို1နာရီ115မိုင်တော့လည်း1နာရီအခုဒီနေရာတမိုင်မှာလည်း1နာရီပေါ့နော်အားသွင်းတာကနိုင်ဝက်ပြီးတော့ကျွန်တော်တို့ကားနာပေးဟိုလမ်းလျှောက်ပါလျှောက်နည်းနည်းအပြင်းပြေအကြောကျင်ပါညာဆန့်တာကနိုင်ဝက်ကားလည်းအနားရရင်လည်းပေါ့နော်ပေါင်းလိုက်တော့1နာရီလမ်းမှာပုံမှန်စီကားနဲ့သွားတာထက်2နာရီပိုအချိန်ပေးရတယ်ပေါ့နော်အဲ့တစ်ချက်လေးကိုလည်းပြောချင်ပါတယ်
ကဲ98ကျန်ရပါပါပြီအဲ့ဒါကြည့်46.514ကီလိုဝက်46.514ကီလိုဝက်ကိုညောက်လောက်ကျွတ်သွားပြီဒီမှာတယူနစ်ကို1100အခု unit က98ထိပြည့်အောင်ပြန်သွင်းလိုက်တယ်ပေါ့နော်အဲ့တော့46.5 unit 1100နဲ့မြောင်းလိုက်တော့9100ကျတယ်အဲဆိုရင်အခုတောင်ကြီးထိစရိတ်က9100ရယ်35500ရယ်18000ရယ်အားလုံးပေါင်း3သိန်းဒီတောင်ကြီး station မှာ1100ဖြစ်သွားတော့နည်းနည်းလေးစားသွားတယ်ပေါ့နော်တောင်ကြီးကိုကျွန်တော်တို့12နာရီ10မိနစ်12နာရီ15လောက်မှာရောက်တဲ့ဒီအဝေးရ station ကိုအဲ့ကလေးကနေအသွင်းတာ2နာရီခွဲလောက်ကြာတယ်အခုနေ့လေ2နာရီ15ပေါ့နော်ခုနကဆိုတော့အားလည်းဖြည့်ပြီးသွားပြီလူလည်းအရန်ပစ်မန်းနေပြီလုံးဝမအေးရသေးဘူးအိတ်လိုက်ပါအောင်မယ်ကဲနောက်ဗီဒီယိုမှာပြန်တွေ့မယ်ဒါကျွန်တော်ဟိုတောင်ကြီးရန်ကုန်ကနေတောင်ကြီးလာရဲ့တကြောင်းစာအစီအစဉ်လေးပဲဖြစ်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့မယ်တတာ